အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့အောင်ပြည့်စုံ electrical knowledge channel ကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကကျွန်တော်ဒီ current transformer ပေါ့နော် current transformer ဖြစ်တဲ့ကျွန်တော်ဒီ city coil သုံးဆွဲနည်းလေးပေါ့နော်ကျွန်တော်ဒီ city coil ကိုကျွန်တော်ဘယ်လိုသုံးဆွဲရမလဲပေါ့ဟုတ်ပြီနော်ကျွန်တော်ဒီ city coil ကိုဘယ်လိုသုံးဆွဲရမလဲဆိုတော့ကျွန်တော်ဒီမှာဒီဘိုးမီတာလေးပေါ့နော်ဒီဘိုးမီတာလေးမှာကျွန်တော်ဒီဘိုးပြတဲ့ကဏ္ဍနဲ့ကျွန်တော်ဒီ ampere ပြတဲ့ကဏ္ဍလေးပေါ့ဟုတ်ပြီကျွန်တော်ဒီ city coil ရဲ့သူ့ရဲ့အလုပ်လုပ်ပုံလေးရပါတော့ကျွန်တော်ဒီကျွန်တော်အိမ်မှာသုံးမဲ့ပစ္စည်းတွေပေါ့နော်အိမ်မှာသုံးမဲ့ပစ္စည်းတွေကကျွန်တော်တို့ဥပမာကျွန်တော်တို့ဝတ်200ပေါ့နော်ဝတ်200ရှိတဲ့ပစ္စည်းတစ်ခုသုံးမယ်ဆိုလို့ရှိရင်သူအကြမ်းမြတ်တော့ရင် ampere 1 ampere တက်ဟုတ်ပြီနော်ကျွန်တော်ဝတ်400ရှိတဲ့ပစ္စည်းတစ်ခုသုံးရင်2 ampere တက်ဝတ်600ရှိလို့ရှိရင်ကျွန်တော်3 ampere တက်ဟုတ်ပြီနော်အဲ့တက်မဲ့ ampere ကကျွန်တော်ဒီမှာလာပြီးတော့ပေါ်နေမှာပေါ့နော်ဟုတ်ပြီကျွန်တော်ဒီ city coil မှာဆိုလို့ရှိရင်0 to 100 ampere ဟုတ်ပြီနော်ဒါကျွန်တော်ဒီ0ကနေပြီးတော့100 ampere အတွင်းမှာသုံးလို့ရမယ်ပေါ့နော်ဒီ100 ampere တက်ကျော်သွားလို့ရှိရင်ဒီ city coil လေးကသုံးလို့မရနိုင်တော့ဘူးပေါ့နော်ဟုတ်ပြီဒီ city coil ကိုသူကဒီထဲကိုကျူးอ่ะကျွန်တော်တို့တစ်ချောင်းနဲ့ပဲထည့်ပြီးတော့သုံးရမှာဟုတ်ပြီနော်တစ်ချောင်းနဲ့ထည့်ပြီးသုံးမှာအလုပ်လုပ်မှာပေါ့နော်ဒီ city coil လေးကဟုတ်ပြီဘယ်ကျူးကိုထည့်ရမှာလဲပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင် neutral နဲ့ fit ရှိတယ်ဒီ breaker အထွက်မှာဆိုလို့ရှိရင် neutral နဲ့ fit ရှိတယ်ဟုတ်ပြီနော်ဒီ neutral ကိုထည့်ရမှာလားဒီ fit ကိုထည့်ရမှာလားဆိုတော့ဒီ neutral ကိုမထည့်ရဘူးပေါ့နော် neutral ကိုလုံးဝမထည့်ရဘူးကျွန်တော်ဒီဘက်ကထွက်လာတဲ့ fit ကိုပဲဒီ city coil ကိုဒီလိုမျိုးဟုတ်ပြီနော်ဒီလိုလေးထည့်ပြီးတော့သုံးအောင်ပါပေါ့နော်ဟုတ်ပြီနော်ကျွန်တော်ဒါလေးကိုတွဲပြပါမယ်အရင်ဆုံးဒီဗို့မီတာဒီ point ဗို့မီတာပုံစံလေးပေါ့နော်အရင်ဆုံး point ဗို့မီတာပုံစံလေးကိုကျွန်တော်တို့ဒီမှာမီးကျွေးရမယ်ပေါ့နော်ဒီမှာ line နဲ့ neutral နဲ့ဟုတ်ပြီဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကျွန်တော်တို့ city coil ampere ဘယ်လောက်တက်တယ်ပေါ့နော်ဗို့မီတာဘယ်လောက်ရှိရဲဆိုတာကိုဒီဟာလေးက line နဲ့ neutral ပေးပြီးတော့ဒါလေးကိုအရင်ဆုံးမီးကျွေးထားရမယ်ပေါ့နော်မီးကျွေးထားပြီးတော့မှကျွန်တော်ဒီသူ့ရဲ့လှုပ်ဆွဲတဲ့နှုံးကိုဒီမှာလာပြီးတော့ပေါ်မှာပေါ့နော်ဟုတ်ပြီဒါဆိုလို့ချင်းကျွန်တော်ဒါလေးကိုဆင်ပြမယ်နော် line တွေပို့မယ်ဟုတ်ပြီကျွန်တော်ဒီကျိုးတွဲပြီးသွားပြီပေါ့နော်ကျိုးတွဲပြီးသွားဆိုလို့ချင်းကျွန်တော်ဘယ်ကိုအရင်ဆုံးထည့်မယ်ဆိုတော့ကျွန်တော်ဒီဗို့မီတာအဝင်ရောပေါ့နော်ဒီဗို့မီတာကိုကျွန်တော်က breaker အပေါ်ကနေပဲကျွန်တော်ထည့်လိုက်မယ်နော် breaker အပေါ်နေထည့်လို့ရင်သူကမီးလာတာ ਨੇ ဒီခေါင်းလေးကလင်းနေမယ်ဟုတ်ပြီနော် city coil ကတော့အလုပ်လုပ်မှာမဟုတ်ဘူး breaker ချတာလို့ရှိရင် city coil အလုပ်လုပ်မှာမဟုတ်ဘူးဟုတ်ပြီနော်ကျွန်တော်အပေါ်ကနေပဲကျွန်တော်ထည့်လိုက်မယ်နော်ဟုတ်ပြီနော်ကျွန်တော်တို့ဒီမှာဒီဗို့မီတာကိုကျွန်တော်ဟိုကနေ main လောက်လိုက်လို့ရှိရင် main တင်လိုက်လို့ရှိရင်ဒီဟာလေးလာလင်းမယ်ပေါ့နော်အရင်ဆုံးကျွန်တော် city coil ကိုဖြုတ်ပြီးတော့အရင်ဆန်းပြမယ်ပေါ့နော်ဟုတ်ပါကျွန်တော်တို့မှာ city coil ကို fit ကျိုးတွေကိုထည့်လိုက်ဟုတ်ပြီနော်အရင်ဆုံးကျွန်တော် main တင်ပြီးတော့ဆန်းပြပါမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်သူက220 volt 0.0 ampere ဟုတ်ပြီနော်ဟုတ်ပြီကျွန်တော်အရင်ဆုံးလှုပ်ဆွဲပြမယ်ဒီမှာမီးဘူးပေါ့နော်မီးဘူးကျွန်တော်ဆွဲပြမယ်ဒီ breaker တင်မယ်နော် breaker တင်လိုက်ပြီ neutral fit မှန်တော့ချက်စမ်းကြည့်မယ်ဒီမှာ fit ဒီမှာက neutral ကျွန်တော် fit ထဲကို city coil ထည့်ထားတယ်ဟုတ်ပြီနော်ဟုတ်ကျွန်တော်စပြမှာကဒီ city coil ကိုဖြုတ်ပြီးတော့စပြီးတော့ပြမယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် close ဖွင့်လိုက်မယ်နော် city coil အလုံးမလို့ဘူးနော်ဒီမှာပြီးဦးတယ်လင်းနဲ့ city coil လုံးမလို့ကျွန်တော်ဖြုတ်ထားတဲ့အတွက်ကြောင့်မလို့လုံးမလို့ဘူးနော်ကျွန်တော်ပြန်ပိတ်လိုက်မယ်ပြန်ပိတ်ပြီးတော့ city coil ကို connection ပြန်ထည့်လိုက်မယ်ပေါ့နော်ဟုတ်ပြီနော် city coil ကိုကျွန်တော် connection ပေးလိုက်ပြီနော်ကျွန်တော် cloud ဖွင့်လိုက်မယ်နော်ဟုတ်ပြီကျွန်တော်ဒီမှာ 4.1 ampere တက်တယ်ဟုတ်ပြီနော်ကျွန်တော်ဒါကိုပြန်ပြီးတော့ပိတ်ပြပါမယ်ပြန်ပြီးတော့0.0 ampere ပြန်ဖြစ်သွားတယ်ဟုတ်ပြီနော်0တွေပြန်ဖြစ်သွားတယ်ဟုတ်ပြီနော်ပြန်ဖွင့်မယ်
4.1 ampere ဆိုပြီးတော့တန်တက်တယ်ဟုတ်ပြီနော်ပြန်ပေးလိုက်0ပြန်ပြမယ်ဟုတ်ပြီနော်ဒါကသူ city coin ရဲ့အလုပ်လုပ်ပုံလေးပေါ့နော်ဘယ်လိုချင်းနေမှာဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်ဒါလေးကိုကျွန်တော်ပြောပြတာပေါ့နော်ဟုတ်ပြီကျွန်တော်မီးသီးနဲ့တစ်ချက်ဆန်းပြမယ်ဟုတ်ပြီနော်ဒါလေးကိုပြန်ဖြုတ်လိုက်မယ်ဟုတ်ပြီမီဒီဆိုလို့ရှိရင်သူကအမ်ပီယာမတက်ဘာလို့လဲဆိုတော့ဒါဒီမီဒီလေးကကျွန်တော်5 watt ပဲရှိတယ်ပေါ့နော်5 watt ဆိုတော့ဒီအမ်ပီယာမရှိဘူးပေါ့နော်ဟုတ်ပြီကျွန်တော်ပြန်ပေးလိုက်ပြီဟုတ်ပြီကျွန်တော်ဒီ city coin လေးသုံးခြင်းအားသာချက်ကကျွန်တော်ဒီအိမ်လေးမှာအမ်ပီယာတွေဘယ်လောက်သုံးနေတယ်ဝတ်တွေဘယ်လောက်သုံးနေတယ်ဆိုတော့သူကပြပေးတယ်ပေါ့နော်သူကဘယ်လောက်သုံးနေတယ်ဆိုတော့သိရတယ်ပြပေးတယ်အဲဒါကြောင့်ကျွန်တော်တို့ဒီ city coin လေးခံပြီးတော့သုံးမယ်ဆိုလို့ရှိရင်တော်တော်လေးအဆင်ပြေတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီပြောပြသွားတာလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်